ကျွန်တော်တို့ရဲ့ကယင်းနယ်စပ်မူတည်မြို့ပေါ်မှာကယင်းနီပူပေါင်းတပ်တွေနဲ့စစ်ကောင်စီတပ်တွေကြားနှစ်ပတ်နီးပါးတိုက်ပွဲတွေဆက်တိုက်ဖြစ်ခဲ့ပြီးတော့အရသာပြည်သူ20ခန့်တပ်ဖြတ်ခံရတယ်လို့ဒေသခံတော်လိုင်းရဲ့အင်အားစုတွေကပြောပါတယ်။ဒါပြင်ရာချီတဲ့အရသာပြည်သူတွေမြို့တွင်းမှာပိတ်မိနေတယ်လို့ကယင်းနီတော်လိုင်းရဲ့အင်အားစုတွေကပြောပါတယ်။မူပြတိုက်ပွဲအခြေအနေတွေနဲ့တိတခန့်စစ
ွေကမိုးပြင်းမြို့ပေါ်မှာရှိတဲ့စက်ကောင်စီအခြေစိုက်စခန်းတွေကိုဝင်ရောက်တိုက်ခိုက်ရာကနေကရင်နီနယ်ထဲမှာတိုက်ပွဲတွေဒီကနေ့အထိတကြော့ပြန်ပြင်းထန်လာနေခဲ့တာဖြစ်ပါတယ်ဒီတိုက်ပွဲတွေအတွင်းမှာစက်ကောင်စီရဲ့လက်နက်ကြီးနဲ့လေးချောင်းပစ်ခတ်မှုတွေကြောင့်လည်းအရတားပြည်သူတွေသေဆုံးကြရတယ်လို့သိရပါတယ်။သေဆုံးသူတွေထဲမှာကလေးငယ်တွေပါဝင်နေသလိုအမျိုးသမီး2ဦးဟာလည်းစက်ကောင်စီတပ်တွေရဲ့အာဓမပြုချင်းခံထားရတဲ့အနေအထားနဲ့သေဆုံးခဲ့တယ်လို့ဒေသခံတွေရဲ့ပြောပြချက်အရသိရပါတယ်။လက်ရှိမှာဆိုရင်လည်းစက်ကောင်စီတပ်တွေဟာမိုးပြင်းမြို့ပေါ်ကရက်ွက်တွေထဲဖြန့်ခွဲပြီးစစ်ကြောင်းထိုးနေသလိုမြို့ရဲပိတ်မိနေတဲ့သူတချို့ကိုလည်းဖမ်းဆီးပြစ်ခတ်တာတွေဆက်တိုက်ပြုလုပ်နေတယ်လို့ကရင်နီတော်လှန်ရေးအင်အားစုတွေကပြောပါတယ်။ခုရဲ့ပိုင်းကတော့ပူရောမတိုက်ပွဲတွေပူပြင်းထန်လာတယ်။နောက်ရက်သားတွေကိုဖမ်းဆီးတပ်ဖြတ်တာတွေဖြစ်လာတယ်။ကျွန်တော်ပြောရင်တော့ကျွန်တော်ခုနှစ်ဆိုဒီရက်ရတဲ့တည်ငြိမ်ချက်လဲဆိုရင်တော့တီထံပေါက်ပေါ့နော်တီဆုံးတယ်မှာစေကနာရှိနေပြီပေါ့နော်။အဲ့တော့ဒီရက်ကျွန်တော်တို့ထားရတဲ့တည်ငြိမ်ရ14ရက်ညီပါလဲအဲ့ဒီမှာတန်ကြားတော့ပေါင်းလိုက်ရတော့ကျွန်တော်တီပြုမနိုင်ရတဲ့ကြောင့်ပေါ့နော်။အဲ့ဒီတီပြုနိုင်တာစေကနာရှိနေပြီပေါ့နော်။အဲ့ဒီတီပြုနိုင်တဲ့14ထပ်ပေါင်းရင်တော့20ကျော်ကတော့တီထံပေါက်ဖြစ်သွားနိုင်ပါတယ်ခင်ဗျာ။အခုကျွန်တော်ဘလိုမှကိုခင်လို့လို့မရတယ်နော်ခင်ဗျာ။ကောင်းတာကလည်းမြေမီငယ်ကြီးကိုဖမ်းဆီးပြီးတော့မှမတင်းချစ်ပြီးတော့မှတတ်ဖြတ်တဲ့ဟာကဒါကဘလူးမတ်ကိုကျွန်တော်လက်တက်ခံနေစရာအကြောင်းမရှိဘူး။မတင်းချစ်တတ်ဖြတ်တယ်ဆိုတာကဒါကလူမဆန်တဲ့လောက်ရဖြစ်တဲ့အကျင့်ကြီးဟာကပြည်ရဲ့မှုရောကျွန်တော်လူသားမျိုးနဲ့စုပေါင်းမှချုပ်ဖောက်တော့ညာကမှုအမြောက်ပေါ့လူခွင့်ချုပ်ဖောက်မှုကိုတော့ကျွန်တော်အနေနဲ့ပြတိုင်းရောက်ရက်စီလို့မရဘူးပေါ့နော်။ဒီဟာကိုကျူုံနဲ့တူဟောတတာတူဦးချင်းစီကလည်းဟောအမိတ်ပေးတယ်ဟောနောက်ဆုံးဒီအချိပိုင်းစစ်တော်စီအချိပိုင်းကိုတော့တယောက်တယောက်ပြီးတောင်းရတော့ကျွန်တော်ပြည်ရဲ့မှုရောက်လုံးနဲ့အောင်ပေါ့နော်။ဒါတော့ကျွန်တော်စစ်ကျူစားမှာပါဒါရလည်းကူမြတ်တော့ပြလို့ရတဲ့ဖြစ်စဉ်တွေမဟုတ်ဆိုတော့လက်ရှိမှာဆိုရင်လဲစက်ကောင်စီတက်တွေဟာပေးမဲ့တောင်ပေါ်ကစစ်ဆောင်တရားကြောအပါအဝင်မိုးပြင်းမြို့ရင်းမှာပိတ်မိနေတဲ့အယက်သားပြည်သူတချို့ကိုဖမ်းဆီးထားပြီးလူသားတိုင်းအနေနဲ့ပြုလုပ်ထားတယ်လို့ကရင်နီတော်လန်ရဲ့အင်အားစုတွေကပြောပါတယ်ရှမ်းကယားနယ်စပ်ဖဲကုံမြို့နယ်ထဲမှာရှိတဲ့မိုးပြင်းမြို့ဟာကရင်နီပူပေါင်းတက်တွေနဲ့စက်ကောင်စီတက်တွေအတွက်စစ်ကူလမ်းကြောင်းနဲ့ထောက်ပို့ရေးလမ်းကြောင်းတွေမှာမဟာပြူဟာကြတဲ့မြို့ဖြစ်လို့နှစ်ဖက်တက်တွေကြားမြို့ကိုထိမ့်ချုပ်နိုင်ဖို့အပြန်အလှန်စ조사နေကြတာဖြစ်တယ်လို့လေကရင်နီတော်လှန်ရေးအင်အားစုတွေကဆိုပါတယ်မိုးပြင်းမြို့ကချက်ဆက်ကြပါတယ်သူတို့စစ်ကူထောက်ပို့လမ်းကြောင်းတွေကဒီတို့ချက်ဆက်ကြတယ်လို့ကျွန်တော်ဖက်လည်းချက်ဆက်ကြတော့အချိန်မှာသူကဟိုဘယ်လိုပြောမလဲလမ်းကြောင်းတွေကပိတ်ချင်တတ်မယ်ဆိုရင်သူတို့အတွက်ကစစ်ကူလမ်းကြောင်းကောင်းပြီးတော့ကျွန်တော်တို့အတွက်ကစစ်ကူလမ်းကြောင်းပိတ်ဆို့သွားနိုင်ခမန့်ချီဆိုရင်တော့တတော်တချို့တော့ရှောင်နေကြတာပေါ့နော်ဟိုအရင်တိုက်ပွဲတွေမှာတချို့ရှောင်နေမရှောင်နေအဟာကြီးကကျွန်တော်တိုက်ပြီးရှောင်နေပုံစံမျိုးမှာဆိုလူကြီးကတော့နေဆုံး4-500လောက်တော့ရှိမှာမူရမျိုးကတော့စစ်ရှောင်နေရပြီဆိုတော့လည်းဒီတက်ပွဲကလာပါဖြစ်လာမယ်ဆိုတော့ဒါစီးချီနေပုံဒီတော့လေကျွန်တော်လက်ဆောက်ကြည့်နေရသေးတာပေါ့နော်ဘာဖြစ်လာမလဲဆိုတော့မူပြင်းမြို့ပေါ်ကတိုက်ပွဲတွေကြောင့်အရင်ကစစ်မရှောင်ရသေးတဲ့အယက်သားပြည်သူ900ခန့်ဟာထပ်မံစစ်ရှောင်ကြရသလိုမူပြင်းမြို့အတွင်းကစစ်ရှောင်ပြည်သူတွေဟာလည်းအခြေခံစားနပ်ရိက္ခာနဲ့အမိုးအကာအပါအဝင်အကူအညီတွေလိုအပ်နေတယ်လို့သိရပါတယ်။တိုက်ပွဲတွေကြောင့်တိဒတ်ခံပြည်သူတွေလုံခြုံရေးသတိရှိကြဖို့ဒေါ်လန်ရဲ့တပ်ဖွဲ့တွေရဲ့သတိပေးထုတ်ပြန်ချက်တွေကိုလိုက်နာကြဖို့တိုက်ပွဲဖြစ်ပွားရာအနည်းတစ်ဝိုက်အသွားအလာမပြုလုပ်ကြဖို့နဲ့လွယ်ကောပင်လောင်းလမ်းမကြီးကိုအသုံးမပြုကြဖို့စတာတွေကိုဒေါ်လန်ရေးအင်အားစုတွေကထုတ်ပြန်ထားပါတယ်။ DNA ရဲ့နောက်ဆုံးရသတင်းတွေကို DNA ရဲ့ Facebook Page နဲ့ YouTube Channel တွေမှာစောင့်မျှော်ကြည့်ရှုနားဆင်နိုင်ပါတယ်ရှင်။